အားလုံးမင်္ဂလာပါအနေနဲ့အကျဉ်းချင်းမှာယနေ့တင်ကြမယ့်တင်ကြားလမ်းစဉ်ကတော့ဂျီစစ်တင်ရောအခန်း6ရဲ့လမ်းစဉ်3ပဲဖြစ်ပါတယ်ဆရာတို့ပုံစံနံပါတ်2ရဲ့နံပါတ်ခါခွေးကိုဆက်လက်လေ့လာလိုက်ရအောင်ပါပေးထားသောညီမြချင်းကိုဖြည့်ရှင်းတဲ့အခါမှာထုံညီမြချင်းတွင်ပါသောမတိကိန်းကိုရှာပေးရမှာဖြစ်ပါတယ်ဆရာတို့လိုချင်တာဒီအေတံမိုးပါ2A ထူဝေဖြစ်ပါတယ်ဆရာတို့ဒီအစစ်နဲ့ရထားခဲ့လို့မရပါဘူးအဖြေကိုချိန်ကြိုက်ခိုင်းသည့်အတွက်လက်ဝဲပတ်နှင့်လက်ရပတ်တူညီကြောင်းတတ်တည်ပြပေးရမှာပဲဖြစ်ပါတယ်အေတံမိုးဒီ2ပါထို့ကြောင့် A=2ဖြစ်လျင်ဆရာတို့ဒီလက်ဝဲပတ်တံမိုးကိုရှာပေးမှာပဲဖြစ်ပါတယ်လက်ဝဲပတ်တံမိုးဒီ2A+5ပါအေတံရမှာထူစားသွင်းမှာမယ် 2 into 2+5ပဲဖြစ်ပါတယ်ရရှိလာသောတံမိုးဒီ9ပဲဖြစ်ပါတယ်လက်ရပ